ဒီလိုတော့နော်ဆရာတို့ကတတိယရှိနေရင်ကုသိုလ်ကောင်းမှုတွေကိုလည်းကိုယ်ဖြစ်ဖြစ်သွားရင်အနည်းငယ်များလည်းနိဗ္ဗာန်တော့ရောက်မှာပဲ။ဒါကြောင့်နိဗ္ဗာန်ရောက်ရအကြောင်းဖြစ်ပါလေ။နိဗ္ဗာန်ရောက်တာမကေးရအကြောင်းကိုခေါ်ပါလေ။နော်နိဗ္ဗာန်မှာရောက်သွားရင်တော့မတည်တော့ဘူး။
ဒီတော့မိမျောနေတဲ့မူကြီးကကုသိုလ်ကောင်းမှုဇယမှုဆိုတာအကုသိုလ်နဲ့နေနေတဲ့သဘောပဲအကုသိုလ်နဲ့နေနေတဲ့အတွက်အသက်ရှင်နေနေတဲ့ဘာအကျိုးမှမရှိဘူးသိတော့တဲ့ပုံနဲ့ပြုနေစေတော့ဘုရားကလည်းအမေ့ရှိပါတယ်ကဲအောက်ကပြီပြီဆိုတာမကောင်းမှုပြုဖို့ရှက်ခြင်းသဘောပြီပြီဒီမကောင်းမှုများကိုမပြုလို့မိအောင်ရှက်ရုပ်ဇီတဲ့သဘောဖြစ်ပါတယ်မကောင်းမှုပြုအောင်မရှက်စေပဲအပိတိုက်တော့တဲ့အပိရိတာရဲ့ဆက်တင်တဲ့ဖြစ်ပါတယ်။အဲတော့ဆရာတို့ကဒီကောင်းတာမကောင်းတာကုသိုလ်အကုသိုလ်ပြေပြာသိမှာ။အဲတော့အကုသိုလ်လုပ်ရင်ဒါရုပ်ညတဲ့အမှုဒါရှက်စရာကောင်းတယ်လို့ပြောလို့ရှက်ပြီးမှဖြစ်ပါတယ်။နောက်ကုသိုလ်ကောင်းမှုတွေနဲ့ပြီးနိုင်တာကဒါတော့မြင့်မြတ်တဲ့ဉာဏ်ထိုင်ခြင်းပဲဖြစ်ပါတယ်။အဲတော့အချို့လူတွေကတော့အဲ့ဒီကောင်းတာမကောင်းတာเนาะဒေသတရားတန်တာလည်းမသိတဲ့အခါကျတော့ဘုရားအဲ့ဒီမကောင်းမှုလုပ်ဖို့မရှိဘူးဆိုတာဖြစ်သွားတာမိမိနဲ့တွဲပဲအောက်ကနှစ်ဖက်တပ်ပါကမကောင်းမှုပြုဖို့เนาะကြောက်ရွံ့ခြင်းတော့ဖြစ်ပါတယ်အဲ့ဒါလေးတွေမကောင်းတာမကောင်းတာသိပြီးတော့အံတိုင်းအချို့ကိုသိတဲ့အခါမှာเนาะဘုရားမကောင်းတာလေးမှာเนาะဒီတတ်တဲ့လို့ခိုးတဲ့လို့စသည်ဖြစ်ပေါ်တယ်။ဘုရားကမကောင်းတဲ့အမှန်အတုကြီးကအာလုံးစေမျိုးတစ်ခါတတ်ပြီးပါတယ်။အဲဒီစေမျိုးကလည်းဒီအကုသလသမ္မပဋ္ဌာရေကအကုသကံရောက်ပြီးတော့အပေကြရောက်နိုင်တဲ့မကောင်းမှုစေမျိုးတွေ။နောက်ဆရာတို့ပုံနဲ့လုံနိုင်တဲ့မကောင်းမှုကသုံးမျိုး။ဘဝတက်ဖို့ကတတ်တဲ့ဒီနာဥစ္စာခိုးတဲ့ဒီနာသားများဖြစ်စီတယ်။မကောင်းတဲ့စကားကမိမျိုးရှိပါတယ်အဲ့ဒါပါဠိလိုမမှန်တဲ့စကားပြောတယ်ဒုံချောတယ်ပြီးတော့စေးတိုက်တော့ကျမ်းသာတဲ့စကားပြောတယ်ပြီးတော့အကျိုးမရှိအံဟံတံလာပါအနာသပြောတယ်ပေါ့ဗျာပြီးတော့ဆရာတို့စိတ်နဲ့ကြံတွင်းယူနေတယ်လေအဲ့ဒါမအားလို့ကံကြီးဖြစ်ပြီးတော့အေးကြောက်ရောက်နေတဲ့ကံသုံးမျိုးလည်းရှိပါတယ်အဲ့ဒါကတော့အဘိဇ္ဇာဆိုတာဘုရားပစ္စည်းဥစ္စာမတရားကြပြီးကိုတန်စီတယ်။ဘုရားဘာဒဘုရားအသက်စီးစိမ်ဖြည့်စီးဖို့တန်စီတယ်။ဒီတော့မိစ္ဆာဒိဋ္ဌိတဲ့တန်တန်အကျိုးကိုမသိတာဖြစ်ပါလေ။အဲ့ဒီဆေဘာမှာအဆိုးဆုံးကမိစ္ဆာဒိဋ္ဌိပဲ။အော်မိစ္ဆာဒိဋ္ဌိကမကောင်းမှုတွေမဖြစ်သေးတဲ့မကောင်းမှုတွေဖြစ်အောင်လုပ်တာပဲ။ကျလာတဲ့မကောင်းမှုတွေနဲ့ပူပွားစီတယ်။တင်းရင်လည်းအပေကျစီတယ်။အပေကျစီတဲ့เนาะအဲဒီမကောင်းမှုတွေကျမှမိစ္ဆာဒိဋ္ဌိကအဆုံးစွန်းနေတယ်ပြောပါတယ်။เนาะဒါကြောင့်အဲဒီတန်တန်ရဲ့အကျိုးတွေကိုသူကသိအောင်တော့လေ့လာထားဖို့ကောင်းပါတယ်။ကဲနောက်တစ်ခါကျောင်းဆန်းရံဆစ်ဆန်းနဲ့တတိယပိုင်းဘာသာတရားများပြောက်ွယ်ပြီးတော့ရိုင်းဆိုင်လာကြတဲ့အခါမှာပဲတဲ့ဒီနေ့ကဘုရားပါတော်ကအမိနဲ့သာအဖနဲ့သမီးစသည်ဖြင့်ထောက်ပြခြင်းမရှိအောင်တဲ့လူနဲ့တိတ်ဆန်ကြားမှာစီးချပြီးတဲ့လောကဘာသာတရားများတဲ့ကဘာသာတရားများဖြစ်ပါလိမ့်အဲ့တော့ဘာသာတရားတွေကလည်းတစ်ကြီးကြီးနဲ့တင်ကိုပြီးတော့ဖပြောက်သွားမှာဖြစ်ပါလေ။ဆရာတို့ဘုရားဘာသာတွေဖွေပြောက်မှာပဲသတိကြ။တော့အဲ့ဒါလို့ဘာသာတရားတွေဖွေပြောက်ပြီးတော့ရိုင်းဆိုင်တဲ့ဘဝမှာတောင်မှားတဲ့။တော့လူအဒီအမေနဲ့သာအဖေနဲ့သမီးမပေါ့မှားအောင်လို့ဒီသီလနဲ့ဘုရားဘာသာဆောက်ရှောက်ပြီးမှာဖြစ်ပါလေ။ပရိသမီမှာကြာတော့ဘယ်လိုဆောက်ရှောက်မှုမရှိပါဘူး။ဟောဒါကြောင့်အဲဒီပရိသမီလောကနဲ့လူလောကဟောဒါစီးချပြီးတဲ့တရားနှစ်ပါးကဘာဆောက်တရားနှစ်ပါးလို့အမည်ရပါလေ။နောက်တစ်ခါနမနာကအလောဘ။အဲဒီဟောဒီလောဘကကြောက်စရာအကောင်းဆုံးတရားဖြစ်တယ်လို့ပြောတယ်။အလောဘတရားပဲအမတန်မောင်ရောက်တရားဖြစ်ပါလေ။လောဘကလူချင်းလေတတ်တယ်အဲ့တော့အမြင်လိုချင်တယ်လို့ဘလို့ရရလိုချင်နေပါလေ။အဲ့တော့လောဘရဲ့အလိုပါပဲတော့မှမပြည့်တတ်ဘူး။ဤရင်သူကနော်လိုချင်ပြီးတော့
သူကလူချင်းယုံနေမကဘူးတတ်မဲ့ပြောတာတဲ့ဘောလေးရှိပါတယ်။နော်အဲ့တော့ဆရာတို့ကအမှန်ချိုးကနော်ဒီယုံရှင်ဇက်ကာဒီကိုရှင်ဇက်ကာဒီမကြည့်ရမနေနိုင်ဆွေးနွမ်းတာဒါကအဲ့ဒါကြတော့ဒါဆွေးနွမ်းတတ်မဲ့တဲ့ဘောဖြစ်သွားတာ။နော်အစားအစာနဲ့ဒီကိုကြိုက်တဲ့အောက်ထက်အစာမစားရမနေနိုင်ဆိုတော့ဒါတတ်မဲ့ဆွေးနွမ်းတဲ့ဘောပဲ။ကိုချင်းသူကမနေနဲ့မမြင်ရမနေနိုင်ဆွေးနွမ်းတာလည်းအဲ့ဒါပဲ။ဆွေးနွမ်းတတ်မဲ့တဲ့ဘောပါ။လူချင်းနဲ့တပ်မဲ့တဲ့လောဘပဲ။ဟာလောဘကြတော့မလူချင်းဘူးမတတ်မဲ့ဘူးလေကွာ။ဘောမှာတောင်းလို့အာယုံကြီးတွေ့ပြီးနေတယ်အဲ့ဒါပြောမလူချင်းဘူး။ဒုညာပစ္စည်းဥစ္စာတွေလည်းကမလူချင်းဘူး။ကိုယ်ပစ္စည်းဥစ္စာတွေမတတ်မဲ့မတွေ့ကြတော့အဲ့ဒါဆုတ်လို့ပြီးတော့တူတန်းနေနေလေကွာ။ကိုဂျိုးဆုတ်ပြီးတော့အများကြီးပြေပူနိုင်နေတယ်လေကွာ။အာလောဘသစ္စာပါ။ဟောအဲ့တော့လောဘကရတဲ့လူဒီကိုယ်ကစီတော့ကိုရဖို့ပဲဆိုတော့ဒီမှာကိုနော်သူကကိုကောင်းဆန်းနေကိုဆက်ဖစ်ဖြစ်တော့ဗျာအဲတော့အလိုဘကြတော့အဲ့လိုမဟုတ်ဘူးနော်ကိုကမေတ္တာခံပြီးတော့အများအကျိုးသိဖို့နိုင်ပြီဆိုတဲ့အဲ့ဒါအင်္ဂလိပ်လိုပြောတော့ Bending Bowden ဆိုလို့ပြောတယ်အဲ့လိုစိတ်ထားလို့အလိုဘဖြစ်ပါတယ်နောက်တစ်ခါကံတို့အာယုများမလို့ခြင်းမတတ်မဲ့ခြင်းသဘောအလောဘကဘာနဲ့တူလဲမိုးရီဇက်တွေကကြာရက်ပေါ်မှာနော်ဒီမိုးရွာတဲ့အခါကြာရက်ပေါ်ဒီမှာမိုးဇက်တွေကြာမကပ်ဘူးလေဗျာရှောတယ်ရှောတယ်စီးဆင်းသွားပါလေအလောဘလည်းအဲ့ဒီတိုင်းပဲကံတို့အာယုများမကပ်ပြီးဘူးယဟန္တာကြီးမှာကြာတော့ပူချင်းရှားတယ်ယဟန္တာကြီးကလောဘကင်းတဲ့ဆိုကြသူပါကံလိုအယုံမှမတတ်မဲ့မတွေ့ကြဘူး။ဘယ်ဥစ္စာကိုတောင်းမှငါသာရဲ့လို့မမှန်ဘူးပြေဗျာ။ဘယ်လိုစဉ်ကိုကိစီဥစ္စာကိုတခြားလူပြောက်လာပြီးတော့စိတ်မကောင်းဖြစ်ပါဘူးလား။ဘယ်လိုငါဥစ္စာမဟုတ်ဘူးဆိုတော့စိတ်မကောင်းဖြစ်တော့ဘူးပေါ့။နော်အဲစိတ်ချမ်းသာလို့ဒီမှာရေဘောဖြစ်ပါလား။အဲတော့နောက်တစ်ပိုက်ကမိမိဒနာဥစ္စာမတတ်မဲ့မတွေ့ကြတဲ့လူကရည်ရည်ရွယ်ရွယ်ထူထမ်းနိုင်ပါလေ။အလောဘကနော်ဒီရည်ရောမှုအင်္ဂလိပ်လိုပြောတော့ generosity လို့ခြာပြီးခေါ်တယ်။နော်လောဘကနော်လူချင်းဥစ္စာတွေကိုတတ်မဲ့တွေ့ကြပြီးတော့မထူထမ်းနိုင်အောင်သူကအတားအဆီးလုပ်ပါလေ။ပြီးတော့ဆရာတို့မျက်စရိယကနော်ကာစီနေကိုတရားဆိုတာလည်းဆရာတို့ကြည့်ပြပါလေ။နော်ဒီအဲ့ဒီကာစီနေပေါ်ဒီယာမစ္စရိယနဲ့လောဘကိုအနိုင်ယူပြီးတော့ဒီအလောဘကသူ့နိုင်တိုင်းအနိုင်အောင်သူ့အလိုလုပ်ပေးပါလေ။အဲ့တော့ဒုမြတ်စွာဘုရားကလည်းသူ့တန်းဖို့တိုက်တွန်းပါလေ။ဘာဖြစ်လို့လဲ။ဟောအဲ့တော့ရောင်စည်းလောက်တူရင်ရောင်ပြေမကရရလေဆိုတာဘာဖြစ်လို့ရောင်ပြေမကရရလဲ။ဟောဘုရားတို့မယဟန်ကဘာလို့ဆုံးသုံးပြီးလေ။အိမ်မှာကိုယ်ရရတဲ့ဖရာကတော့တော်တော်ကြီးတော့ဆောင်းနေတဲ့တွေ့ရတယ်။အဲ့ဒီရတဲ့ကိစ္စတွေကအမှန်တမ်းကြီးတယ်ပါဗျာ။တော့ဘာဖြစ်လို့လဲဆိုတော့အဲ့လိုကသူတန်းတဲ့အချိန်မှာအလောဘအဒေါသကရှင်းနေတဲ့အစိတ်။တော့အလောဘကကိုယ်လူမဆွာကိုယ်ပစ္စည်းဥစ္စာမှာတတ်မဲ့မတွေ့တာဘူးဆိုတော့နိုင်တယ်ပေါ့။အဒေါသကတော့တော့အဲ့ဒီရှင်းရတဲ့သူတွေကိုသတ်တာစီတဲ့ပေါ့။ယဟန်တန်တာဒီဘာသာစီလိုတဲ့ဘောနော်အဲ့ဒီအလောဘအဒေါသပါမှလည်းကောင်းမှုတွေကိုဆက်ပြီးပြုလုပ်နိုင်ပါတယ်။ကံကံရဲ့အကျိုးကိုသိတဲ့ဉာဏ်ပါပါရင်တော့အဲ့ဒါကြတော့အမောဟကိုပေါ်တော့ပေါ့ဗျာ။နော်ဒါတော့ဟိတ်ကြီးလို့အလောဘအဒေါသအမောဟသုံးခုစလုံးပါရင်အဲ့ဒါသိဟိတ်ကုသိုလ်လို့ခေါ်တယ်။နော်သိဟိတ်ကုသိုလ်ကပုံပြီးတော့ဒီဟိတ်ကုသိုလ်ချက်ပုံပြီးတော့အချီးပါတယ်။ဒီတော့တော့ဆရာတို့အဲ့ဒီသူလေးကုသိုလ်ကောင်းမှုလုပ်တဲ့အချိန်မှာကုသိုလ်စိတ်ကတည်းကသိမ့်ချီဖြစ်သွားတော့ကုသိုလ်ခံတာကတည်းကသိမ့်ချီရတယ်။ဟောအဲ့တော့ဒါကြောင့်သူနဲ့အကျိုးပေးတယ်ဒီခံတာ။ကိုကမပစ္စည်းဥစ္စာသူလေးဆိုရင်အဲ့ဒါပစ္စည်းဥစ္စာနဲ့ပြန်ကြရတာပဲ။ဟောပြန်ရတာပဲ။ပြန်ရတဲ့အခါကျရင်အဲ့ဒါအစကတည်းကသိမ့်တယ်ဗျာ။ဘာဖြစ်လဲဆိုကုသိုလ်ခံတာကတည်းကသိမ့်ဖြစ်ထားတဲ့အတွက်အစဘုံကတည်းကသိမ့်သွားတာ။ဟုတ်ကောဆရာတို့ကလည်းတရားဟောရတဲ့ခါကျတော့ဆရာတို့ကလည်းအဲ့ဒါတိုက်တွန်းတယ်။ဟော you donate $1 to the temple. You will get a million check, a million dollar check in every future existence. ဒါတော့အဲ့လိုလုပ်ရတယ်ဆိုတော့ဟုတ်ကဲ့ဘာသာတော့တို့ကောင်းတယ်ဗျာ။ဟုတ်ကဲ့
ta. A fi de-a îngheaba. Era ori să-mi mai ce să-mi nega, au să nu știu ca să avea mori, să-mi să nu zau ne pitara. Dăza, dăza, s-o o mata. O a nu, nu, să te încaume. Să mai ngară cu a eri, nu? Cu e si în a te-i băgau mulu, pe ora, a loba, a mera, o ca. Tu bo, tu dobi. Era sa duba, e ne e su la mi, pe tu vine, era cu a. Mia mia, ye ye yo yo, tu mai ne, si, pe toamna, ce pa. Nama, si sa tu ngară, a doda. Doda e sa din bete. No, so doda, doda, da, si su, si te de, i lo pia si ta de, Pesita sunt de aia, de la Kyoto. O, a, doza de aia, se va sugu. O, se va piepu. Iro, o, se va sugu, ca de aia, o, ia, ia, ma lugu. Tica mai ne, cu ce mai ne, tica, cu ce mai ne, de voga. A mea sunt de aia, pe va fi de aia, cu de aia. O, va da de aia, de aia, forgiveness is divine, zua, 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 เพราะฉะนั้นพยายามอยู่ให้สิทธิ์ได้ตัวโคเรอีรอบีอันสิ่งเนี่ยเกมนี้เราฉันดาสีดูได้ตัวโคกับมิตรตาเลยแล้วเจ้าอาโดดาก็นอกตัววารีอาดุงกูบีอันเกมนี้เราฉันยาตาดาสีดูได้ตัวโคกูว่าเอลตัวโคท่านในนี้ให้มิตรตาเนาะกูอยากสิ่งมาเชื่อพอวารีแล้วอาโดดาดีเด็ดโดดาดูสักเกมนี้เราโดดาดูเอาในมาเลย โดดาดีเสกสู้ละจำนำเพื่อสิ่งตัดเด็ดตัวเพื่อเด็ดอาโดดาละเสกมาสู้เป็นเนี่ยอีกคันเป็นลูกดีดอกมาเพื่อสิ่งตัดเด็ดตัวเพื่อไปเลยโดดาละยังดูเนี่ยจูบีดอกอาโดดาจ้าดอกสบู่ก้าวเนี่ยไม่สวยเนี่ยจูบีเด็ดจ้าเนาะแล้วชาลูกกูยังน่าสั่งเนี่ยอีกคันเป็นคนในมือสั่งเลยอะ มันเลยมาดูเออชาลูกมันดิจิโนมาอย่างนั้นก็ดิจิได้ขนาดนี้เออเรื่องเมตตาพ่อเนี่ยดีกว่าเนี่ยเมตตาพ่อเลยส่วนนั้นเราว่าอาดุลุนะเบี้ยงเสียดีอาดุลุเก่งดีหรอชั้นชั้นกำลังดีจริงๆเลยตัวเขี้ยบไปเออเมตตาอาดองนั่นเลยขนาดนี้กูกูทำเบี้ยงยังกูยังสายเนี่ยว่าทำมาตุนทุกอย่างสิ่งก็สู้ เออบาเดโรเซ็งมาสู้นะเดี๋ยวเราก็จะบีมาเรียนที่ทาร์เรตัดยาคุณมาดูเดียวกับกูลาบีโรต้องยังซ่าเลยยังบูเรสเนี่ยเออแล้วชาลูกาเราตู้นาลูกเราตีนี่นะก็เสกสู้แล้วเราพยายามเรียนการตู้สุรานั้นไม่ใช่นาลูกไม่ใช่ดูสันว่าเสกสู้อยู่แล้วก็ต่อไปที่เราตู้เสกสู้ในบีกูน่าลายยังซ่าดูที่มาโดนมันเสกเจ็บเลยบี เราต้องมีเส้นขีดเนี่ยนะสมมติว่าฉันเจอเรื่องดีดองนั่นตามบินนั่นเช่นเนาะที่เส้นขีดเนี่ยนะรูปมันดูเออเราเนี่ยเราเด็กนั่นแหละเนี่ยนะซาเดียวกูว่าเส้นสูงเราจะต้องอย่างที่ผู้ใหญ่เลยเนาะเพราะอะไรล่ะเส้นสูงเราต้องจับไปผู้ใหญ่กูว่าเราไม่ต้องเลิกไปไหนหรือว่าเส้นจะมาสูงนะตอนยี่ห้อเนี่ยกูว่ามีแต่จำยี่ห้อไหนเนี่ยกูว่าผู้คนแค่เด็กก็เป็นดีเยอะเยอะแล้วกูว่าอันไหนยากในที่บอกยากในที่เชื่อ ที่ข้างในเนี่ยว่าอันไหนยากเลยครับว่าตัวนั่นดูมันก็มีบุกดึงมันดูบ้าบุตู้เย่ดูเยอะเลยเนาะอาบุตรสิกะแต่อาบุตรการนี้เทปีเนาะมาต้องมีดีตามมาเป็นเดียวอาบุตรการดูเพียงว่าเป็นเยอะเราไม่จำมาแต่เราทำอาบุตรเราต้องมาบอกว่าเอ็ดดูว่าเส้นเรื่องเรื่องอะไรเนาะดูว่าโดนอะไรเนาะนอกจากจะพยายามเยอะเลยฮะ เพราะว่าอาดอดอดีดอดายอภิปุกวามีมีเนาะอาดอดาจู่ว่าเอ็มงานชีเรนี่แต่เนาะว่าอีกทางไหนในเดือนเซนเป็นผู้ตกแต่งไปเต็มที่ไปยากเลยเอริกันจูดีบัวเนาะตีดีดอดเลยกว่าอีกทางเป็นผู้ตกเต็มเนาะเนาะเป็นเช่นกันเนาะชาลูเดวีเนี่ยบัวดีชิกเกอร์เอจิมบ่มันอยู่ก็จะเอาเงาเก็บไปอันนั้นมาเด็กกันมาเยอะมากที่อาโกเลยฮะ เราคุยชิดดูดีตีดูโมเกียเรนี่ดีดีสุดเลยเนี่ยส่วนนี้เนี่ยตัวพวกยาดีเซมันชิดดีแค่ตรงนี้เลยเดียวแต่รู้สึกว่าเราเข้าชิดกันเลยมันคุยชัดในหมดเลยเอ้ยแต่เราบอกว่าเรียนยาชิดดูดีดูดีเยอะเล็กสั่นเยอะตัวเนี่ยสวยงามมาโจเกเรนี่ไม่ใช่ตัวเนี่ยที่อะไรที่ที่เยอะ เอาให้เราพาไปดูที่ไหนของดีดูว่าบูดาหน้ามันจะว่ามาที่โรงแรมนั้นดีนะ
แล้วก็ตู้ซิซิงก็ไม่ก้าวดีอยู่ก็อาติกันหน้าเนี่ยผิดขึ้นเนี่ยผิดแก่มั้ยเนาะดีมากเลยตาผิดเนี่ยผิดแก่มั้ยสุญูเนี่ยผิดแก่ผิดแก่มั้ยมันรู้กว่าตีเนี่ยเลยส่วนนี้กว่าตัวตาชุบปีรู้อย่างแล้วแต่แกก็ตัวก็ไม่ตีรู้ตัวมันกูโดตันใจอยู่น้ําเลยรู้หน้าอยู่ยังมาอยู่ล่ะเว้ยถ้าอย่างนี้อาวุธกันเนี่ยผิดดีสุดแล้วก็ว่าไอ้ตัวเอ้อตีเนี่ยขาดแล้วตีขันตีก็ไม่ได้แล้วเนาะแล้วแล้วพญาเนี่ยนี้นะหมดเลยเพราะพญาก็ว่าอัลลอฮ์บอกว่าบุรุษก็ไปแล้วเพราะแล้วรู้ว่าสอพญาไม่แน่มูนี่แล้วอายุเต็มเลยสิอันนี้โลกนี้ฉิเนาะตัวเนี่ยที่ที่พุทธญาณโดยแรกอ่ะที่เสร็จแล้วล่ะทุกดวงดวงมันเนี่ยจะเข้าอยู่เอราสินตัวเกเตบุฉิชุบุเอริอยู่โบราณเนี่ยโบราณแล้วแต่ตอนนี้ฉิไปแล้วเอริอัลลอฮ์ก็มีโบราณเพราะอัลลอฮ์ก็รู้ดีพอละแล้วก็ตัวบาติกาเลยคือเอรีก็ชิมเยงก็เนาะตัวอเมไล่เองเนี่ยอเมไอ้อเมอ่ะตําเมหมดอย่างไอ้ตําเมนี้เดี๋ยวก็ชมทุกเป็นหมดเออตัวเนี่ยตัวเนี่ยเนาะเงยตาดิชมไว้นี่แล้วทีตําเมก็ไม่รู้สิเนี่ยมีออกทางแล้วก็ไม่ดีตําเมฮะตัวเบี้ยก็เลยตีตัวแล้วตกตัวเลยเนี่ยตกตัวแล้วสุดท้ายเบลล่าถอยมินิตาล่าถอยสุดตัวเชฟอยู่อะไรอะไรอะไรอย่างนั้นส่งตัวเอร่าน่าจะเจอตัวมินันจ้าที่ตัวเอร่าตัวมินตีดีตัวเอร่าทำลาบีตัวมันเปลี่ยนมาเอร่าเปลี่ยนมาเลยนะยังมินดีเด้อมาที่เกิดอาจารย์นักข่าวเป็นน้ำมินตัวน่าเลยตัวเอริยังมินดีก็อาลาบก้าดูนั่นก็เนี่ยเนเนไปหมดอย่างดิเทวินาเนี่ยดูดิตริษันดิสาในนี้สุดาตัวชูโอควิสเปนตาเนี่ยเบมันเนี่ยนักเรียนมีอะไรที่ดีอย่างที่น้องเนี่ยบอกเนาะเอราพอดูอ่ะตาดิโอเคเนี่ยง่ายเนาะดิเนเปเทวินาเนี่ยงานนี้โหซ้ําเองสุดแล้วฮ่าๆตัวมันซ้ําบันเนี่ยจนนี่ได้อยู่เตี่ยวเนี่ยเนาะเอราทําเองทําเองอุบก็ทําเองบ่ได้ด้วยพูดไปว่าเนี่ยเออเนี่ยก็ดิบมาเป็ดสิเนี่ยสอเอ้ยชัวร์สิติถ้าเราดีเพียงๆอ่ะนี่ก็อยู่ดูเปี่ยวเนี่ยเนาะที่ป่วยเราก็ตัวผู้ปี้อ่ะเลยอ่ะปฐมาเราทองได้ทองได้ตรงนั้นได้ถ้าจะเราก็บาลุเนี่ยนั้นสูงดีกว่าเนาะอมัดนี่เนี่ยตันเนี่ยมาบ่นี่คือเลือกออกมั้ยเออนั้นสูงนั้นสูงนั้นกว่าดีมาเลยเออมีลูกชัดแล้วเออสอดจริงเลยเออก็อยู่ได้ดูดิมวยคู่เลยสอเออทําเนี่ยพูดเลยเราเชื่อแน่ใจดูเรื่องของตัวเรามามาเข้าตรงปกเนี่ยเอริกาจะรอนะมุ่งมาเดียบาไปปีบาจำปีเลยแล้วเราบุญดาซาคลีคลีเรียบปกคือว่าเราไม่ต้องมาติดใจสิเราเอราพูดเอริคลีเรียพูดเลยจ้าเราเที่ยวไปเที่ยวเห็นเห็นไม่เจอสิเราดูเรื่องมาชีเรคลีเรียอาตุนโควิดเราไม่ได้พันจ้าเราเราไปเห็นเห็นคลีตุเดียตาบุญตัวเราเนี่ยถึงได้เนาะเอราบุญเนี่ยขยันนี่เนี่ยพี่ดิอัลลอฮ์ก็เนาะดิบดูก็ตัวเต็มเน้นไล่เนี่ยบดูก็ตัวตามไปตามไปสว่าเนี่ยเลยอ่ะแล้วเราดูนะสอเปียอ่ะแล้วบดูเนี่ยเป็นมันก็มาเปล่าเนี่ยจีนั้นเราดูเล่นกันเลยตะบาเรจั่วแล้วตะบาเรจั่วไปแล้วดิบดูเนี่ยเป็นมันเช่นมาชื่อแต่ตัวเนี่ยประเด็นหมดอย่างแต่ทางเนี่ยบดูเนี่ยมีเดียอ่ะพยายามชื่อโกเลยอ่ะเอริกาอสอบดูอ่ะนี่ดิเนาะดูอ่ะนี่ดิเนาะเอราตู้เนี่ยตะเคียนเนาะเปียไอ้ที่เสียตมาสิเช็ดๆตัวก็จ้องยาพญาก็ดูตู้เนี่ยนั้นโดนได้วินดีดิมีเดียนี่ก็ชิโกนี่เลยสว่าเอราอัลลอฮ์ก็ดูอ่ะติดสิซูเลยเนาะตัวชีวิตแต่ดิเช็ดๆเอราลาดิเนาะเนาะพญาโหเล่นเนี่ยรู้สมเนี่ยตัวไตเออโบยชิวเล่นเนี่ยบดูเสร็จแล้วก็ขอเนาะเอริอันนําเนี่ยเอริเนี่ยเนี่ยติดไล่จากไอ้อารมณ์ปั้นนี่ขึ้นตัวพญาฉีเนี่ยมาดูจ้ะพญาเมตตาเพราะเมตตาเวทาแล้วเราสงจาได้ตาจาเรามาตัวก็เนาะเนี่ยปุ๊บไปแล้วบาลุออกมาเลยป่ะแล้วก็พญาออกไปเออเราตัวตริยาไล่ตัวเนี่ยไบมันโอ้เด้โหก้องเนี่ยจั่วตัวเด้วิสาตุเนาะเออมีสิมันซาสิมที่ได้ชินดีได้ขาจ่ายตัวก็เอ้ามีกุมมี
မေဘုံမေလို့မေဘုံမေလို့မဖြစ်နိုင်တဲ့အခါစိတ်တွေ့ရတဲ့အခါကျတော့ဒါမောဟမှုစိတ်ပေါ့ဗျာနော်ဒါဒါဝိဇိကိစ္စာတပိယဆိုတော့ဒါမောဟမှုစိတ်ဒါဝိဇိကိစ္စာတပိယအဲ့တော့ဒီစိတ်ချင်းအမှုတို့စိတ်ချင်းနေရင်ဘုရားတို့ရဲ့တဘိုးတွေပျောက်နေပြီးချင်းအဲ့ဒီချိန်မှာဘုရားကာလသံပြီးတော့ခြေတော့ဖန်ဆွဲပြီးတော့ပြစ်တာပဲကာလဆက်ကြပါလားဒါတိကိုပြစ်နေတယ်ပြောတာအဲ့တော့ဘုရားရောလည်းအဲ့ဒီတိုင်းလုပ်မယ်ဆိုတော့ဒီဘုံကြီးကဆုံးတော့တာဒီလောကမှာဒုက္ခစာဘေဟာအများဆုံးကြီးဆိုတာသူ့ဖြေကအရင်ကတ္တပဘုရားကိုကြုံခဲ့တာကြတော့ဘုရားကသင်ပြီးသားလို့ဆိုအဲ့ဒါအမေဘေကသူ့ကိုသာပြန်ပြုတ်ပြတယ်အဲ့တော့မိန်းကောင်လောက်ပဲမှတ်မိတယ်အချိန်လေးကမှတ်မိတယ်အဲ့ဒါဘုရားကသူ့ပြေးတယ်ဘုရားကတော့ဒီလိုလေးဖြေတာပေါ့ဒီလောကမှာဒုက္ခစာတတ်တာအများဆုံးကြီးဆိုတာလေလို့အမေရဲ့ဖြေရင်းနဲ့ပြည့်ရဲ့ဘောဓာပြီးသွားဒီတော့ဘုရားပြဖို့လိုက်တာတခါတည်းတော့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 ဘာကြည့်ဒီမစားတော့ဘူးတော့ဘုရားပြင်းရဲ့ဒါအာလောကသူ့ရဲ့ဒါလည်းပဲအစားမခံရတော့ဘူးပေါ့နော်အကျိုးကြီးကြီးရတယ်လို့ရှိပါတယ်ကဲအဲ့ဒါကနော်ဆရာတို့အာသောတာနဲ့ဒါကိုယ့်ရဲ့ရံမျိုးနိုင်တဲ့သဘောပါလေအဲ့ဒီအာသောတာရဲ့နော်ဒီနောက်ဆုံးအပိုင်းမှာပြီးထားတာကအဘောတာရဲ့အကြီးအသေးဖြစ်ဖြစ်ကောင်းမွန်တာရည်တွေနာဝတိလာပေါ်များသင်္ဆတိလာကိုလုံးလုံးသောဆုံးဖြတ်ပြီးတော့မေတ္တာဘာဝနာပွားများအပ်ပါလေတဲ့လူသားတိုင်းကသင်္ဆတိလာနော်ဒီနာဝတိလာဆုံးဖြတ်ပြီးတော့အဲ့ဒီခန္တီမေတ္တာတရားကိုကျိုးပွားအောင်ကြည့်ကြအားထုတ်ရဆိုရင်တိတခိုင်နေတဲ့ကဘာအင်းချမ်းကြီးချက်ချင်းရမယ်ပါလေဒီလေနော်ဒါဆရာကဒီပြည်ပြည်တာပါတပည့်တစ်ထောင်ခုရဲ့တုန်းကတော့တပတ်ကုလသမဂ္ဂရဲ့အတင်းသူကြီးကနိုင်ငံတော်ဆောင်ရှင်အားလုံးဖြစ်ကြတယ်ဘာသာရေးကောင်းဆောင်ရှင်အားလုံးဖြစ်ကြတယ်အလုပ်လုပ်နေတယ်ဆိုတပတ်ရင်းချမ်းကြီးရတော့တင်ကြတဲ့ရင်းချမ်းကြီးရအောင်ဘယ်လိုလုပ်လဲအဲ့ဒါဖြစ်ခိုင်းကြတယ်ဘယ်လိုဖြစ်နိုင်ကြလဲဆိုတဲ့အဖြေကတော့မရပါဘူးနော်အဲ့တော့ကျွန်တော်အိန္ဒိယဝန်ကြီးချုပ်ဒီလူကခဏခဏကြွပြောတယ်ဒီစီကျုံကကျုပ်တို့ကဘာငိမ့်ချမ်းကြီးလိုချင်တယ်ဆိုရင်တို့မြတ်စွာဘုရားရဲ့ငိမ့်ချမ်းကြီးတရားကိုဒါလိုအဲ့ဒါလေးကိုလေ့လာဖို့ကောင်းတယ်ဆိုပြီးတော့သူကခဏခဏဒီပေးပါတယ်เนาะတို့ကဘုရားရဲ့တရားကိုဒါအတုံးပြုဖို့ကမသိကြပါဘူးမသိကြတော့ဘူးเนาะဒီစစ်ပွဲတွေကတော့အငဲရှိနေတဲ့ဘောပါအခုဆိုရင်လည်းနော်ဆရာတို့ဒီဘာစီးရတာကဲမတော့ကဲမတော့နော်ဒီဓာတ်ပြည့်နေတဲ့သုံးပြီးတော့ဒီတတ်တဲ့ဖြစ်ပြတာလို့ပြောဆိုကြတာအဲ့ဒါကြီးကနော်ဒါကမေတ္တာတရားမရှိလို့ဆိုတာဖြစ်ကြတာအဲ့တော့တို့နော်ဒီဘုရားဘာသာရှင်တွေကဆရာတို့အချိန်တန်းကြည့်ဖို့ကတရဏာဒုံသုံးပါးဆက်ပြီးတော့ငါးပါးကဆက်ပြီးဟုတ်တော့ခါမကဆုံးရဲ့နေအောင်ကဆက်ပြီးကြပါဘုရားတက်တယ်ဒါအကောင်းဆုံးဒီခံပြီးပါဒါအချမ်းသာဆုံးဒီခံပြီးပါဘုရားအဲ့တော့ငါဘာဒီလာကိုမသိတဲ့ခါကျတော့ခပ်ပေါ်ပေါ်နေနေကြဘာငါတော့မင်းနေတာလေအခုဆိုလည်းကောင်းကောင်းနေနေကြတာလေဟောအဲ့တော့ငါဘာဒီလာမှာပါခဲ့တိုင်းညာတက်လည်းမတတ်ဘူးငါဥစ္စာလည်းမကိုဘူးငါသားများလည်းမပြည့်စုံဘူးလေညာပြီးတော့လည်းမပြောဘူးအရက်ပြီးတော့လည်းမတော့ဘူးပေါ့ဗျာသူကအများဖြစ်တယ်ဘယ်လိုပဲဖြစ်ဖြစ်ကြတော့နေနေမပြီးဘူးလားသူကမြည်ရဲ့ဗျာအဲ့တော့နော်ဆရာတို့ကတော့ဖြေရတယ်ဗျာအဲ့တော့လည်းမပြီးဘူးဗျာတော်ကြည့်လို့ရတယ်နော်ကုသိုလ်စိတ်နဲ့နေတတ်မှရလားလို့နော်အဲ့လိုကမကျွတ်လို့နေမဲ့တောင်းတုံးလေးကပြောမှုရတာလို့တော်ပြောလို့ရတယ်အခုလိုစိတ်နဲ့တော့နေနေတယ်ဆိုရင်အခုကတောင်းတုံးပါရှိတော့တင်းရပေးချတာ။ဘာလဲတော့ဆရာဥပမာပြီးတယ်။နွားကြီးကျွေးကြီးကလူတို့ကငါးပါးကြီးကလုံးကြီးကြီး။ဘာလဲတော့တတတော့တန်စားတာဗျ။ဒါကလည်းမဟုတ်ဘူး။ဘာလို့ပြောပြည့်ခေါင်းယူဝဲစားတယ်ကြီးဗျ။ဟမ်အဲ့တော့ဘယ်သူမှလည်းမတတ်ဘူး။အဲ့ဒါလည်းမတတ်ဘူး။ဟုတ်ကဲ့တော့နွားကြီးကျွေးကြီးတင်းပါဖြစ်မလဲ။နွားကျွေးတဲ့ကြက်ကဒီတော့ပုံပြီးတော့ဆင့်လိုက်တဲ့နော်ပြိဿာဘဝတွေလည်းရောက်တယ်။နောက်ဆုံးကြတော့ဟိုးမရေနော်အဝီစိတ်မှာတော့ဆုပ်ပုံကြည့်ကြတယ်။ဒါကြောင့်နော်မောကျွေးလို့ကြတော့
ဘုရားတရားကတော့မသိဘူးလေဗျာကုသိုလ်စိတ်နဲ့ပြီးတာမသိဘူးသူတို့ကတော့အသက်ရှင်နေတာပါလေစားလို့တော့မိထုံမိဝဲဖို့ပဲအိတ်ဖို့ပဲအလုံးနဲ့ပဲနေနေကြသူတို့လည်းတချို့လူတွေပြီးတတ်တယ်နော်သူကပိတ်ဆံရဖို့ပဲကျော်ကျော်ပဲစားတော့ပြည်နေတယ်ဒီသာစုကြောင်းနေတယ်ဒါဆိုရင်ကကုသိုလ်ကြီးမရှိဘူးဒါမှမရှိဘူးအဲ့ဒါအာဟုတို့နဲ့နေတဲ့အတွက်ကြောင့်သိရင်အပြေသွားတယ်နော်ဒါကြောင့်ဆရာတို့ကအဲ့ဒါကိုသတိထားပါများကိုယ်တို့စိတ်နဲ့တက်ဖို့နော်ဒါကြောင့်မနေ့ကျရမယ်ဒါကဘုရားတော်ရှိခိုးရမယ်ဆိုတော့ဘုရားရှိခိုးပြီးတော့အဲ့ဒါနေနေတည်းနေဆုံးကွာနော်နော်ငါမနေ့ဆယ်မနေ့ကရှိခိုးနိုင်ရင်အဲ့မှာကုသိုလ်ကံကတည်တင်းချီအဲ့ဒါမိတွေတိုက်ပြီးတော့အဲ့ဒါမိတွေတိုက်မှုတော့တော့ပါလိမ့်မယ်ကုသိုလ်များတယ်ဆိုရင်တော့ဆရာတို့ကကုသိုလ်ကြတာတော့ဟုတ်ပါဘာပြောလဲဆိုတော့ကုသိုလ်ရဲ့ကံကစွာပူကြီးတယ်လေကြာအကုသိုလ်ကံကပူကြီးတယ်။ဟောအဲ့တော့အကုသိုလ်ကံကြီးကတော့ကြောက်စိတ်သေးတယ်နဲ့ပူတယ်။ကုသိုလ်ကံကြီးကတော့ဖြီးတင်းမောကြီးနဲ့ပူတာတဲ့။ဖြီးတင်းမောကြီးကြီးရတာရင်အဲ့ဒါကြောက်စိတ်သေးတယ်အများကြီးတင်ပြီးတော့ဒါလိုရသွားနိုင်တယ်။အဲ့ဒီတိုင်းပဲကွာနော်မကောင်းမှုတွေအများကြီးလုပ်ထားပြီးမဲ့ဟောကုသိုလ်ကံကရှိနေနေတာကုသိုလ်ကံကတည်သွားနိုင်တယ်။နော်မဒမီလာမျိုးသားတွေကွာငါရအများကြီးဒီတိုင်းငါပြန်တော့ငါတွန်းပြစေတော့တော့သူကတတ်တယ်ဖြစ်နာစေကြာနောက်ဆုံးဒီခန္ဒီရောက်နေပြီအသက်ကလည်းကြီးနေပြီအဲ့ဒါနောက်သူဆုံးလူခဲ့တဲ့အဲ့ဒီကဟန်တပါးကကဲသာရဏဂုံလေးတော့ဒါယူပါလို့အဲ့ဒါတိုင်ပေးလိုက်တာလေးဒါလေးအာရုံပြုရတယ်တည်တဲ့ခါနောက်ဆုံးမှာလည်းနောက်ဆုံးမှာတော့ဖြစ်တယ်ကြာနော်ဒါကြောင့်သူကမကောင်းမှုတွေလုပ်ခဲ့တာဆရာတို့မှလည်းလုပ်ခဲ့ပြီးတာရှိတာတော့ပဲနော်အဲ့တော့အရေးကြီးတာကုသိုလ်ကောင်းမှုတွေလုပ်ပြီးတော့အဲ့ဒါကိုအတားအယူဖို့ပဲနော်ဒါတော့ဘုရားပြတာနာတော်ခံယူငါးပါးသီလကိုကျတာခံယူခံယူပြီးတော့ငါးတပါးသီလစောင့်ကြည့်တယ်ဒါအဋ္ဌာရုံတော်စင်ဒီခံဒီတိုင်းနာမည်တိုင်းရေးနော်မကောင်းမှုတွေမှာရှောင်ရမယ်ဆိုတာတရားရင်ချမ်းသာအောင်မြစ်တာတွေပုတ်ပြနေလို့ဆိုရင်အဲ့ဒါကုသိုလ်တွေအကျုံးပြီးနေတော့နော်အဲ့လိုတော့ဆရာတို့ကငါဘာဒီလားစောက်ကြည့်တဲ့ခါကြတော့အကြီးအတွက်မတတ်မရှိတဲ့တော်ဝါဒီဘူးတဲ့ဘေးမရှိအောင်ကြောက်ကြဆိုးရိမ်မှုမရှိအောင်ချမ်းချမ်းသာသာနေနိုင်အောင်အကျိုးဆောင်ရွက်ရပြပါလေတဲ့ဆရာတော်ဟောရတယ်။ဟောဒါကြောင့်အဲဒီငါဘာဒီလားစောက်ကြည့်ရဆိုရင်နော်မရင်ဖွင့်နိုင်တဲ့တော်ဝါဒီဘူးချမ်းသာသာနေနိုင်အောင်အကျိုးဆောင်ရရောက်လို့မဟာဒါနပဲတဲ့ဒါနတဲ့ပို့ပြီးတော့ကုသိုလ်အားကြီးလေရောနော်အဲ့တော့ဆရာတို့ကတော့ဘာဝတိလာကြီးလုပ်နေဆိုရင်ဒီနာတက်ပတ်တူညာပစ္စည်းမျိုးကိုနော်ဘယ်လိုမှကြီးခိုင်နေတာမလုပ်ရဘူးကြာနော်အဲ့တော့မေတ္တာပိတ္တာလည်းပွားနေတယ်ဆိုရင်တော့ကမ္ဘာနေချမ်းကြီးရရတော့ပေါ့ကြာပြန်တော့ဒီလိုကတတရမစ္ဆတတနော်တတရမစ္ဆတတကတော့ရှင်ဘက်စိတ်စီတိတ်ကြီးကိုညီညီညွတ်ညွတ်နော်အလုပ်လုပ်ကြအောင်စိတ်မှပြင်းပြင်းလေးတဲ့သဘောတဲ့အဲ့တော့ဒီမဲ့အေမနာကြီးကြီးပါလေ။နော်ဆရာတို့ကစိတ်တလုံးချင်းစေတသိက်တွေကလည်းအများကြီးရှင်ပြီးတော့ဖြစ်ပါလေ။နော်အာဟုတို့စိတ်မှန်ခြင်းစေတသိက်တွေကနော်ဒီမှာဆရာတို့အဒီစေတသိက်တွေက20 20လုံးကြီးရှင်ပါလေ။ဒေါသမှုစိတ်ဖြစ်လာရင်လည်းစေတသိက်က20 20လုံးတော့ရှင်တယ်။ကုသိုလ်စိတ်ကြီးကြတော့34လုံးစေတသိက်တွေရှင်တယ်။အဲ့ဒီစိတ်စိတ်တွေဒီညညလုတ်တုံးတဲ့အာရုံကတော့ဘာနဲ့တူတယ်လို့ပြီးရင်အဲ့တော့ဆရာတို့အဲ့ဒီအောက်ဆုံးဒုတိယပိုင်းမှာပေါ့ဗျာမြင်းတော့ကြီးဆွဲတဲ့ယထာကိုထင်းကြောင်းတဲ့ယထာဒိင်းနဲ့ဒီလေယထာဒိင်းကဒီမြင်းတော့ညီညီပြီးအောင်သူကဒါထိတ်ရတယ်ဒါကြောင့်နောက်ကျနေအဲ့ဒီနောက်ကျတဲ့ကောင်းလို့နော်သူကဒါကျင်တန်နဲ့တို့ပြီးတော့ကဲမခဏညာလေးပြီးအောင်ကလုပ်ရအောင်အဲ့တော့လုံလုံကလိုက်လို့မပြီးရင်ညာတဲ့ကောင်လို့ဒါနော်ဇက်ပြောနေတဲ့ဆွဲပြီးတော့သူ့အရှင်ရော့အောင်လုပ်ရတယ်ကဲမြင်းတဲ့ကောင်ညီညီပြေးနေပြီဆိုရင်ယထာကြီးမလုပ်ဘူးသူပြီးတော့အဲ့တော့ကြောက်ကြမဲ့နော်သူကချမ်းမြမ်းသာသာပဲဆိုတာမြင်းယထာစီးသွားနိုင်တယ်လို့လေတဲ့ဒီစိတ်စီတဲ့တိတ်ကြီးအားလုံးကညီညီညော့လုပ်လုပ်နေပြီဆိုရင်တတရမစ္ဆတတာလေသူကကြောက်ကြမဲ့နေနိုင်တဲ့သဘောဖြစ်သွားတယ်။ဟောအဲဒီကြောက်ကြမဲ့နေနိုင်တဲ့သဘောကိုလေဟောရှာတို့က
เนาะเย็นชันสว่าในไหนได้อุปิขะตะโบหลุได้ล่ะไอ้ไอ้ตัตระวิสระออกเยเนาะไปมาชารุปิขะไปไอ้นี่ออกเยไปอสงมาบ่เนี่ยมันจောက်ญาติเสียไม่ရှိเด้จောက်ญาติแม่ก็เย็นชันสว่าในไหนได้ตะโบอุปิขะขึ้นไปนี่พี่รอကျွန်တော်အဲ့ဒီဥပိ္ခာရဆန္ဒနာရှိတဲ့လေးမှာနော်အဲ့ဒီဆန္ဒနာရှိစားလေးတော့တတိယပိုက်ပါတတော်ဝါဒုတိလာဘောအလာဘောလာဘောဆိုတာလက်လာဘရတယ်အလာဘောဆိုတာလက်လာဘမရဘူးရတော့ကအပေါင်းရဲ့မိရှိရည်များတယ်အရာတော့အပေါင်းရဲ့မိရှိရည်မရှိဘူးနေတာကိုတော့ဒီချင်းမနဲ့အကဲ့ရဲ့ရှုပ်ချတဲ့အခါလည်းရှိတယ်အဲ့တော့ကိုကိုပတန်ကချင်းမအဲ့တော့တော့ဒီချင်းမနဲ့အခါလည်းရှိတယ်ပြီးတော့ကိုကိုရှုပ်ချတဲ့အခါလည်းရှိတယ်ဒုက္ခဆင်းရဲတဲ့အခါလည်းရှိတယ်ဒုက္ခချမ်းသာတဲ့အခါလည်းရှိတယ်အဲ့ဒါလောကဓမ္မတရားအမိပါလို့ခေါ်ရတာလောကဓမ္မဆိုတာလောကဓမ္မလောကကြီးဖြစ်နေတရားပဲ။ဟောဒါအဲ့ဒီတရား၈ပါးကိုဘယ်သူမှမမှန်ဆန်နိုင်ဘူး။မဆောင်ပြန်နိုင်ဘူးလို့ဘုရားပြောပါတယ်။ဟောတို့မြတ်စွာဘုရားတော်မှာဟောဘာတွင်တစ်ခုမှသုံးလာပေါ့ဗျာ။တဘာတွင်ပေါ့။ပုံနှံတယောက်ကသူ့ရဲ့သူ့ရဲ့မြို့ကိုအဲ့ဒါဘုရားနဲ့ဆန်တာတိဖိတ်ပြီးတော့သူ့တို့ရဲ့မြို့မှာဒါဝါဆိုးပါ။ဟောဘုရားကလက်ခံလိုက်ဒါကလိုက်လေဆိုတော့အိဗေကတော့ဒီဒီပုံသားရဲ့သူ့ရဲ့နေရောက်သွားပြီးသူကဆွမ်းနေသူကပြူတန်းပါတော့ဗျာအဲ့ဒီဆွမ်းလို့ပဲသူကညတာပြီးတော့နေနေအဲ့ဒီသဘောမျိုးလက်ခံလိုက်လက်ခံလိုက်တော့ဘုရားနဲ့တန်ခါကတော့ကြွသွားပြီးအဲ့ဒီပုံသားကသူဖိတ်ကြားထားတာသူဖိတ်နေတယ်ဗျာတော့သူ့ရဲ့ဇနီးသားသမီးသူ့ရဲ့ကိစ္စတွေကအလုပ်ညာနေတော့ဒီလုံးဝမရဘူးဗျာအဲ့တော့သုံးလပတ်လို့အဲ့တော့ဘုရားကလည်းဒီပုံနာရဲ့ဆွမ်းကိုလက်ခံတာပြီးရင်တခြားလူတွေဆွမ်းကိုခံဘူး။ဆရာတော်ဆွမ်းကလည်းမကြောက်ဘူးပေါ့ဗျာ။မကြောက်တော့စားပြန်မရှိဘူး။တော့စားပြန်မရှိတော့အဲ့တော့ရှင်မောက်ကလည်းတကူဒီတစ်ခက်ရှိတာဘူးဗျာ။ရှင်ပြားတဲ့ဒီတော့တော့ဆွမ်းနေတော့ကရှာဖွေခဲ့ပြည့်မယ်မရှာသေးဘူး။တော့ဘုရားလက်မခံဘူး။အဲ့တော့ဘာလုပ်ရလဲဆိုတော့တော့ဘုရားကိုဘုရားကိုပြုစုနေတဲ့အနန္တအဲ့ဒါမင်းကျွေးတဲ့အဲ့ဒီဂျုံကြမ်းတွေကိုထောင်းပြီးတော့ဘုရားကိုကျွေးရတယ်လို့ပြတာပါနော်အဲ့တော့ဘုရားကလည်းအဲ့ဒါကိုဆုံးနော်ဆုံးဘုရားရဲ့အခါလည်းရှိတယ်ပြီးတော့ဘုရားကိုဆဲဆူတဲ့အခါလည်းရှိပါတယ်နော်အဲ့ဒါကနော်ဒီကောတံပီပြည်ဆိုတဲ့အခါရှင်ဘေးကဥတည်နာအဲ့ဒီပြည်မှာကနော်ဒီပုံနာတယောက်ကဥတ္တမီယာဥစ္စာတယ်ကွာဥတ္တမီယာမာဂံဒီပုံနာမရလည်းမာရံဒီပဲအဲ့တော့ဘုရားရဲ့ခြေရာကိုမြင်လိုက်တာနဲ့အဲ့တော့ဘုရားကလည်းလမ်းတော့ဒီဇက်အဒီနာမောရှောက်သွားရင်ခြေရာမှာတင်ပြီးတယ်သူများဆိုဘုရားအဲ့တော့ဘုရားကတော့အကြောင်းရှိတဲ့ခါကျတော့အဲ့ဒီခြေရာတစ်ခုကိုသင်အောင်လုပ်ပြထားအဲ့ဒီပုံနာကသူကခြေရာကိုဖတ်တတ်တယ်ဘုရားဟာဒီပုဂ္ဂိုလ်ကတော့နော်အင်္ဂံကြီးရတဲ့ပုဂ္ဂိုလ်ပဲအဲ့ဒီပုဂ္ဂိုလ်ကနှာရဲ့ပကြီးနဲ့ထိုက်တယ်ဆိုတော့အေးပြန်တော့တမီးနဲ့ဇနီးကိုညညဝတ်စားဆင်ပြီးတော့လာရည်ရ။နော်။လာပြီးတဲ့အခါကျတော့ရမဘုရားကိုတွေ့တဲ့အခါကျတော့သူ့တမီးကိုသူကဘုရားကိုဆက်တာသူကပေးလာတယ်။အဲဒီမှာဘုရားကပန်းမြင်တယ်ဆိုတော့ဒီပုံနာနဲ့သူ့ရဲ့ဇနီး။နော်အဲ့တော့သူကအကြောင်းတစ်ခုနဲ့တရားဟောလိုက်ရင်ကတော့တာမှဖြစ်နေတယ်ဆိုတော့အဲ့တော့နော်သူတို့အဲ့ဒီတမီးမှာတပ်ဖက်တွေ့တာနေတဲ့စိတ်ကူတွေကတော့နေနေသိတဲ့သဘောမျိုးပေါ့။ဘုရားကပါပြောလိုက်တယ်ဆိုတော့နော်အဲ့တော့သူဘုရားဖြစ်စဉ်တုန်းကမာနမင်းကလည်းသူနော်သူ့ရဲ့တရားကိုဖြတ်ဖို့ပေါ့ဗျာ။အဲ့တော့သူ့ရဲ့တမီးပညာ၃ယောက်ကိုဘုရားကတွတ်တယ်ဗျာ။တွားပြီးတော့ပြည့်စွဲခိုင်းတယ်ဘုရား။အဲ့ဒါတော့မှလည်းသူကအစ်စ်မတို့ချက်ပါဘူးတဲ့။နော်အဲ့တော့တမီးမာဂံဒီဆိုတာလည်းသူတို့ကလည်းမန္တရယ်ချင်းနေ။နော်အမှန်ဖြစ်ဆိုရင်ဒီတမီးရဲ့ခန္ဓာကိုယ်က32ခုတာကနော်ဒါခွဲစိတ်လိုက်ရင်ဇလင်ဝင်းချင်းတဲ့ဘွားကြီးအသာကျော်ယူနေချင်းစီ
比如嘛，我前几前个对吹笛，不得劲嘞，笛声里个，用些啊琵琶来打，那不也好嘞？我用些啊琵琶，都也吃到了嘛，我那么天天把卤水来吃啊，我天天来点，哎，天天来点啊，我马上毕业了，哎，把卤水啊都吃出来。哦，这个表皮咯，皮啊皮啊好来着，面呢皮啊咯，可能嘛吃多了，吃多嘞，大家咯，我比如啊，这个伊个米糊嘞皮，这个皮啊，都也米糊会变来，这个烧烧皮咯，哦，这个米马丁里啊，放哪里去嘞？都个固定那面呢，不然面糊天天来大家咯，这个。我都要煮嘛，我讲把那里啊，就是米烤多的，打掉了，前面那边就包饺子，包饺子吃了。再到前面我剩了一种个米饼吃多的，米饼装的饼，米饼你礼拜天嘛，都要在把包吃多的。再到都要包完饺子的，大家吃了嘛，都要放的。我的，你也爱做你个，也做你个时间你个，也培养我身体。呀，从那句话里，从那里就走了，对呀，有路走了，那里呀，当然能走了。我哎喽，那里蘑菇，那里蘑菇呀，哎呀，也是走了，对呀，俺那那啊，对呀，路太多了，吃不消的，这全部抓呀，哈哈，到这边来，哈，你把这路走熟的嘞，哈，你也哎啦，那没有多来一个，是南昌那个玻璃，哎，你没有要的嘞，这路在走的路去，你们都不来。啊，那都没有看表嘛吼，哎了，哎了，路那表呢，那表那么难，都研究的出来了。哦，地嘛，吃的表嘛难，地嘛就研究搞嘛的，是不是？就是菜那年，菜那农业包的，可能也都菜那嘛吧。哦，哎了，对表的是了，那不呀，你等于那说难做了，哎了，菜的。菜了嘞，不要把阿妈妈丢了，不把你大家了，丢不起的啊！奶奶大家了，过年家了，我们退过来的，我收了。哈哈，还要不要这些？那我们了，我讲的，那地交的啊，种地啊，大宝的，还要其他的都是种地里面的。那不要的话，就是小买卖些了。那那路来的，那都是吃的、喝的、住的，那谁把老婆吃的呢？姑爷阿姑都干拽的，都是吃的。看不到，然后不啊，一条条布，一条布给他绑住的，就是啊，就在搞开张的，就给买的，一起买的，我们呢，你参加过，哎，那个，他可能没啥大家搞的，啊，布啊，岁数的人啊，布啊，没得用的，青年人呢，没得用的，老年人呢，没得用的，老年人呢，没得用的，那个布，看看几家呀，的，是不是啊？家里困难不？我大家都啊，就是对，现在就是对，长沙的对吧？那都对的，大比大家干嘛啥干？我可能话阿六嘛，都六条的干嘛不玩不耍的？一干那牛牛碰碰尾，螃蟹蛋、西马蛋蛋皮掉下来的，一干西马蛋蛋皮掉不，不就嘛不干了的？我皮也都不干了的，哦，那个大家。我哋出嘅單嘢，如果冇單嚟，如果做到嘅啦，一路輸嚟嘅先得啦。誒，一路輸嘅先得啦。我打個波啦，啊，一啲字冇得㗎，要教嘅就波啦，啊，一路輸嘅就波。但係啦，估計卡都過啦，阿哥唔識打啦。佢話你阿爸做啲阿爸爸，我下路點樣做啲阿爸爸都過得添嘛。哦，係啦，點樣做啲阿爸爸嚟做？咩價？咩價？喏，那个一个是那阿多大的没得，喏，第二那么格鲁纳乌皮卡，乌皮卡，那个啥没啥大的乌皮卡，哎，乌皮卡啦，哎，亚马逊的阿里巴，喏，亚马逊的阿里巴是啦，亚马逊的阿里巴做啦，对咯，假如啊，哎，那个啥没啥大的呢，没得路呢，你看见你，亚马路也你看见没？大家干嘛？为啥个这样？为啥就考完了？我大家比第二个嘞，新年的第二个结巴。这 LED 比多嘞，看见了？咱们七十里阿里嘛，好呀。我那个新年过个，看见八十里，新的八十里结巴了。这里阿妈下比下了，看见了？古路里边的鱼丸嘞，是最多也阿帮手做的里边鸭丸嘞。
ปัตตนิกะรังเงินจีนเงินเตจีนตีจีนจีนรังเงินเดียวได้แต่เจ้ากายปัตตนิที่สิสติอปังเงินเงินจีนรังสิกะปัตตนิกะสิเงินเงินรังลูกชายลูกเดียวตาตาเดียวมาแต่เจ้ากุลุสิกพิญญ์กุลุปัตตนิเงินเงินรังเดียวพิจารณาได้แต่เจ้าสิมาช้างมาดีกว่าเราสิช้างมาเราแล้วดูเช้าสวัสดีอะไรปัตตนิเงินช้างมาดีส่วนนี้แล้วทุกข์ชั้นตาจึงชิดตาบาลีปัตติเพียงเนี่ยทุกข์ชั้นตาจึงชิดตาเลยทุกข์ชั้นตาจึงสีลายเนี่ยปมาดีชิดตาเลยเดียร์ปมาดีสีได้ดูอะไรนะมังวะมังได้มังวะทุกข์ชั้นเราติดเงินเงินเลยยะตาบิดาเนี่ยยากเลยขอบาลีไอ้ที่ปมาดีเนี่ยไอ้มังวะได้ว่าติดติดว่าเลยกันจ้าเนาะยามที่ยามชิดตาเลยเราได้ดูสิ่งที่เจ้าตัวเองทำอย่างเราจะรู้เราสู้แม่งยังปุ่นยังที่จะไปเรื่องเดียวกันแล้วก็โอ้เอาสู้มาดิเอาสู้ไปกันที่ไหนเนาะพอจะดีดีกันได้ขนาดนั้นเชื่อมตัวมั่งคงยิ่งกว่าสัตว์พิจิตรเพ่งเพ่งเพ่งชาจิตรมองเข้าไปแล้วเชื่อมตัวมั่งคงยิ่งกว่าสัตว์พิจิตรเองเลยยิ่งจ้าก็ passion นี่ก็คืออะไร passion passion นี่ก็คืออะไรแล้วเช้าเราชิดเดียวตอนนั้นเราไม่ชิดเราติดชิดเดียวตอนมาเอลิชิดเดียวสุดจัดเอร่าน้องดาวก็ชิดบุกยิ่งเดียวสอบชิดกันบ่บุกยิ่งเดียวสอบพี่เนี่ยเอลิชิดน้องกว่าจะได้สุดจัดก็มาเรียนกันมาจากไหนก็โอ้โหเอร่าดีกว่าเด็กก็ตีว่าเด็กปัตตานีดีနေပူပင်းတဲ့အခါမှာတစ်ပင်ရဲ့အင်းများတဲ့အရိပ်ကိုဆောင်ရွက်ပေးပါလေပတ္တိတိနန္ဒရပံဥပန်ခြင်းဆိုတဲ့ကုကုဆာလို့ဆိုတော့တော့ပင်းခြင်းပေးပါလေကဲနောက်တစ်ခါပစေနစတိသံဃာရှိစေနာကာယလဟုတာစိတ်ကလဟုတာတဲ့အဲဒီလဟုတာဆိုတာကပို့ပါပြတ်တဲ့သဘောသာကြောင့်ကာယလူကြာကစိတ္တိရဲ့ပေါ်ပါတဲ့လက်ခြင်းစိတ်တရုကြာကစိတ်ရဲ့ပေါ်ပါတဲ့လက်ခြင်းတဲ့အဲတော့ဆရာတော်ရဲ့အောက်မှာဒီကြာရဲ့ဘုရားတန်ပြာစာကြောင်းတော့စိတ္တိတို့ရဲ့လင်းလံခြင်းကိုတဲ့ကာယလူကြာကပပျောက်စီပြီးတော့စိတ်ရဲ့လင်းလံခြင်းကိုစိတ်တရုကြာကပပျောက်စီပါလေတဲ့လင်းလံတဲ့ဝန်ဒုဝန်ဒုဝန်ဘိုးကြီးကိုအောက်ဆုံးပြစ်ချမရဘူးဖြစ်ပါလေ။နောက်တစ်ပတ်ကာယလူတံနဲ့စိတ်ကလူတံတို့ဒီဌိနမိတ္တကိုစကြည့်မယ်။ဌိနမိတ္တတွေကအဲ့ဒါစိတ်စီတဲ့ကိုလေးလံထိုင်မှန်းပြီးတော့ပြင်းပြီးခက်ပြီးတဲ့လို့လုပ်တာ။ဒါကြောင့်အဲ့ဒီလေးလံထိုင်မှန်းမှုကိုနော်တိတ်ဖြောက်ပြေးတာကဒီကာယလူတံစိတ်ကလူတံဖြစ်ပါလေ။နောက်တစ်စုံကတော့ကာယမုဒ္ဒတာစိတ်ကမုဒ္ဒတာမုဒ္ဒတာကညဉ့်ညာပြောင်းပြီးတဲ့ဘောแล้วสิ่งที่ได้ในบาลุงเนี่ยรู้ญาติเจ้าอยู่ในตะโบสุดแล้วที่มาที่ตาแล้วตรุก็นอกตะไบมาพอเปียอีสิ่งที่ได้ในบาลีอีสิ่งที่ได้ในบาลีดิฐิมานะสะเดอกุโตสิ่งที่ตรุก็ผิดศีลได้สิ่งที่ได้ในตัวเนี่ยมาจ่อตอกเต็มรู้เปียที่จะมาเลยแล้วดิฐิเนี่ยมานะก็ตรุก็สะติมีแล้วในเนี่ยปี้นั่นครับအဲ့တော့ဒိဋ္ဌိเนาะ ngài ငါဆွဲငါဆွဲနဲ့မာနထောင်တော့ပြီးကြွားခြင်းကเนาะကိုယ့်ရဲ့စိတ်စီတိတ်ကိုမာကျော်တောက်ခြင်းအောင်လုပ်ပြီးတယ်တဲ့ဘုဒ္ဓတရားဓာတ်ကိုဖြေရှားပြပါလေနောက်တစ်စုံကတော့ကာယကာမိညာတစိတ်ကကာမိညာတစိတ်တဲ့အပေါင်းနဲ့စိတ်ရဲ့ကုသိုလ်ကောင်းမှုမှာကောင်းမွန်ထမ်းရတဲ့သဘောတဲ့ကာမိညာတကအဲ့တော့ဒီစေတသိက်နဘာဒီအခြေအနေအစ်စ်နဲ့စီလျောအောင်ပြုမှုတတ်ပြီးတော့၎င်းတွေအခုကိစ္စဆောင်ရွက်မှုမှာကောင်းကင်ခန့်ညာစီပါလေတဲ့အဲ့တော့စီလျောအောင်လုပ်ရည်ဆိုတာဆရာတို့အင်္ဂလိပ်ကတော့ adaptable လို့ဆရာတို့ပြောလိုက်အဲ့တော့အခြေအနေကအမျိုးမျိုးပြောင်းနေဘယ်လိုပဲပြောင်းပြောင်းအဲ့ဒါနဲ့လိုက်လျောညီတူကမိတတ်အောင်လုပ်ပြီးတဲ့စီတိတ်ပေါ့ဗျာ၎င်းတို့ဒီစေတသိက်ညာနဲ့စိတ်တွေကိစ္စဆောင်ရွက်မှုမှာမကောင်းမှမထညာခြင်းကိုဖေရှားပြပါလေ။ဒါကြောင့်စိတ်ရည်အားလို့
我过三亚第三里路，刚刚摸摸，我超出个内行多啊，技术一百。那个人外咯，大亚大东亚的，西亚大东亚的，西的内阿包内西古耶，孤独高木嘛，关键来年间的我一百里。伊是个对那巴，伊是个对伢呢，十多月一次上街不嘛？赚钱来年年有破价嘛的，那讲到伊是个对伢呢，十多月天哪年有破大掉是吧的？那巴的都是那赚钱来年赚不得哦，伊是个对伊个呢上街地嘛？也那个时候呢，我讲有资格的，谁有资格的？那个是个对阿包呢，十多月天嘛是吧？偏偏的不的。伊是个对那巴的，是个对伢的，是属于偏方是吧？偏偏有破解吧的。那讲到的，啊，第七年，那第不西行上的玛雅的，不西到东西行上的巴提亚的会到见，雷亚见，雷扎见，当然到见见到我的三千几百的。那个路上，人家搞接的，出来好干的，他那里他拿萝卜的，我看他萝卜的，天气多呀，那啦，那晒啥的，那方便。那老的就是努力啊，我刚问到的哦，过节嘛，那边不稀罕商家路，老讲妈呀路跑的。伊那过节嘛，不稀得过，不是那个嘛，我讲人家的，人家的路上商的，那那个路还叫老把体验路跑吧的。那个咱们西部那稻谷子的那个缺乏的，那路边的乌苏格的那块那个，比稻谷子的牛肉啊，给下比来大的。给咱们那几只小马，啊，为了平时的生存嘛，是那个，那这个咱们啊，不需要的吧？比那个下路啊，那为了平时嘛，是嘛，把你的路皮卡那少点嘛，那不搞嘛的。那个干嘛哇噻？那个工作就是钱。那我自己有家地方啦，你上天地了就是钱，就罢了。干嘛干嘛的工作就是钱？干呀有家地方啦，你上天地了就罢了。干嘛地方工作在贵的？在贵的地方呢，十三地了，我自己有家地方。干呀有家地方啦，你上天地了就罢了。阿玛夏他比较先进吧，哦，那个比我的地势的地动啊，的地拉没给人家接，没给人十八嘛包红包的，没给人十八是吧？对呀，嗯，没给人十八是吧？包掉的，没给人是吧？没也应该，没是吧？人家应该是吧？谁发？你问我的南疆的四百十六应该是不够的，我那个应该是够嘛？第四个地都嘛八万的，那个比如我第四个地啊，我高中的有相亲的，我特别多，第那上听的，我特别多的，那叫比如第那没给人家破坏的，给他妈我杀了，我是留在篱笆那里相亲的，是啦，我是留在篱笆那里的。如在我的旁边的是哪叫的？比都那我的东桥的是哪叫的？如在我的江南西域丹华的是哪叫的？当他他老爸就是新这一片的是哪里？啊啦！啊啦！假如没水的水呢？啊啦！俺老爸，俺老爸，假如我收入高呀？啊！假如收入不高的话，你当他老爸在哪家里的家？那个我那个表呢，那时候孤独的过，没表的那个好缺乏。过来孤独的没表的，然后孤独伢的没表，我当时就是破破的。那个孤独干部的没表的呢，对那个家里的那个伢子的破的，我那个家里上天地吧的。哎，不是就是一把两把的娃娃，就弄个会教他的，他就弄个。相亲那一点水，他妈娃啥去的？那我那下边嘞，过来不要谁带过来？原来不也是嘞？过来点比较多嘞？哎喽，今年那咱点表情那不的？点表情哈，那比那少点的，比咱说那表情没压住。
တော့စောက်ထိန်လိုက်တဲ့အခါကျတော့မပြောနိုင်တဲ့မပြောဖြစ်ဘူးဆိုတာကတမန်ဝါစာဖြစ်တယ်တဲ့နောက်တစ်ခါတမန်ကမန်တနော်ကောင်းစွာပြည့်စုံမှုကကာယဒိဋ္ဌိသုံးပါးကနေရှောင်တယ်ကေတရာကအောက်မှာစာပြပါတယ်ပါဏာတိပါတာတသိစရဝါဒီကိုစပ်ကျင်းင်းမှသိစေတယ်အဲ့တော့ဒီခိုင်နေတာအောင်မလုပ်ရဘူးခင်ဗျာလို့ပြောတာ။ဟောအဲ့ဒါဘုဒ္ဓဘာသာရဲ့သူကြားချက်ကလူရည်ခြင်းမဟုတ်ဘူး။ဟောတရှိတော်ဟာလို့ပြိဿံမိလာလေးစားဒီခိုင်နေတာကိုမလုပ်ပါဘူးလို့။ဟောဒီခိုင်နေတာအောင်ဘာလုပ်လိုက်ရင်ကျူးစမှာလဲ။တော့မစိတ်ဖြစ်တာ။ဟောတော့မစိတ်ဆိုအာဟုကံဂရင်းတွင်းကြည့်ဖြစ်တော့ဒီအာဟုကံကျိုးပင်းရဲ့အပေချတော့တယ်လို့ဆိုခဲ့ရတာ။အဲ့တော့သုံးတော့ကတော်အားလုံးကသူ့ရဲ့ဆွေမျိုးတော်ခဲ့ပါလေသုံးတော့ပြောတယ်နော်ဖရာရဲ့စကားပေါ့ဗျာအဲ့တော့အရင်ယူပြီးတော့ဒါကူကနော်သူကမတော်ဘူးဒီခံနေတာမလုပ်နဲ့ဘာသာလဲသူကွာပရိသန်ကြီးမတတ်ရဘူးအဲ့တော့ကြတော့နော်ကျန်တဲ့ဘာသာနဲ့ကြွားပါလေကျန်တဲ့ဘာသာတရားသူကပရိသန်တွေကလူတွေစားသုံးဖို့ဖရာတို့ကံစင်တာလေတဲ့နော်ဒါမှတ်မှန်ပါဘူးဟောရကိုရဲ့အမှုတကံကြောင့်ဒါပြိဿံကိုတွက်ပြရပါဗျာအဲ့တော့ဆရာတို့လည်းပြိဿံကိုချစ်ခဲ့ကြလားအဲ့တော့မြေကကြောင့်ချစ်ခဲ့ပါလေကြာပြိဿံကိုတတ်ပြီးနော်အဲ့ဒီချိန်တော့အခုဥဒ္ဒမေဆိုမကြောက်ဘူးလားဗျာနော်ကြက်တယ်ကတတ်တော့မေဆိုပြီးတော့ဗျာတခါတော့အော်လို့ပြီးတော့ကိုလည်းအဲ့လိုပြီးခဲ့ရမှာပါနော်ဒါကြောင့်ကိုကနိုင်တဲ့အချိန်မှာကိုလည်းတင်မတတ်ပါနဲ့ကတော့ချီးလို့ဖြစ်ပါတော့ဘုရားတပ်ဖို့လို့ပြောတယ်။နောက်တစ်ခါအဒိဋ္ဌာသာနာဘုရားဥစ္စာခိုးယူခြင်းလေညာလူကြီးခြင်းတာမလုပ်ပါနဲ့။ဆောင်းဘောခိုးယူလိုက်တော့ရလိုက်တာတော့ကွာ။အဲ့တော့ဒီပိဿာနာလေးမှာဆိုတော့နော်ဆိုတော့တပေါင်းတပေါင်းတသိန်းတသိန်းရရတဲ့ဒါမှကြာဘူး။အကုန်သွားတော့ပါပဲ။ညာတော့ဖြစ်စီကိုကညာဖြစ်စီဥစ္စာတော့ကွာလိမ့်တယ်ခိုးယူတယ်ခိုးပစီညာပြန်တာလေရခုပြတာလေ။အဲတော့တကယ်မကံဘူး။ဘာလို့ခြေနံပါတ်2ကြီးရလဲ။အဲဒါသူ့ဟာဟာခြေပေါက်လို့ဆိုတော့ဟာ30 30ရလိုက်တယ်မကြောက်ဘူး။အဲ30 30ပါဖြစ်တယ်။ကျန်ဖို့တော့ဟာ။နော်အဲဒီသဘောမျိုးပါလေ။အဲတော့ဆရာတို့ပြန်ခံရတဲ့မကောင်းကျိုးอ่ะ။အဲဒါနော်အစာပေါင်းကလေးသိချင်လာမှာဘူးဗျ။နော်ဒါကြောင့်ညာပစ္စည်းခိုးတာလည်းညာထားတယ်ဆိုရင်အဲဒါအေးအဲ့ဒါပိတ်တာပဲ။တော့ပိတ်တာတော့ဖြစ်တဲ့ကာကြတော့အဲ့တော့ဘာမှကွာနော်။စားကြဘုတ်စရာတော့မရှိဘူးဗျာ။ဆင်းရဲရဲနဲ့။အဲ့တော့ဘုရားလက်ထက်ကရာဇီကျိုးကဒုက္ခမီးကြီးရောက်ပြန်လာ။သူတို့ကခင်မောင်းနေရှိတယ်။အဲ့တော့သူတို့ဆုပြီးတော့တိုက်နေတာ။ဒီငါတို့ခင်မောင်းနေပြီနော်။လုတ်လို့ရတဲ့လူတွေကငါတို့ကစားလောက်လို့တော့ပဲရှိတယ်။ငါတို့လည်းပေါင်းလို့လုတ်ကြရအောင်လို့အဲ့ဒါရှိတဲ့လူတွေပေါင်းပြီးတော့တို့နေနေရွက်ဒီစတော့ရောက်နေပြီ။ရောက်ပြီးတော့ငွေလေးနဲ့များလာတဲ့ခါကျတော့တော့တော့ကုန်းဆုံးဆိုင်ကြီးတွေ့နိုင်တဲ့အချိန်ကိုရောက်ပါတယ်။အဲတော့ရောက်လာတဲ့ခါကျတော့အဲတော့အမြတ်များများရအောင်ဆိုတဲ့ကုန်းဆုံးကြီးရောက်တဲ့ခါကျတော့အဲဒါနော်တရားတဲ့ပြီးရောမတရားတဲ့ပြီးရောဆိုတော့ပေါ့ဗျာ။နော်အဒီချိန်တွေနဲ့ခိုးတာပေါ့ဗျာ။နော်အဲတော့စာလူချက်တော့ရောက်နေတယ်ပုတ်တဲ့လုံးနဲ့မသိမတာခိုးကြတာထူးထည့်နေလိုက်တော့ပေါ့ဗျာ။နော်အဲ့ဒီကနေအစကကိုက intentionally တော့ကိုကတမင်လုပ်တယ်ဆိုတော့အားလို့ခံတယ်ဘာသာလို့ခံတယ်ဒါကြောင့်သူတို့၄ယောက်ကပိဿံနေတော်တော်လေးစုလာပြီးတဲ့အခါအဲ့တစ်တွေဆောက်နေကြတယ်ဗျာဒါဒီနဲ့အသက်မရှိဘူးအဲ့ဒါမဆရာတို့ကမကောင်းမှုတွေတူကြတက်တူကြများပါတယ်နော်ချိန်ကြတယ်ဗျာချိန်ကြတဲ့ကအဲ့ဒါအဲ့ဒီရာဇီယုံမှုခြင်းမှာပဲဖြစ်တာဖြစ်တာမှတကယ်တည်းဗျာဒီတော့အဲ့တော့သူကညာဘုချုံလူတွေကနော်လမ်းကနေရှင်းသွားတဲ့ခါမှသူကအဲ့ဒါလူတွေဝင်ကြည့်။နော်ဝင်ကြည့်တဲ့ခါကျတော့အဲ့တော့လူတွေစုပစ်ထားတဲ့ဒီအစာတော့နော်အစာနာလေးတွေပေါ့ဗျာတူကြီးတလက်တွေကနေစတောက်စားရတယ်ဗျာ။အဲ့လိုနော်တောက်စားရင်းနဲ့လမ်းတိုင်းတော့ရှောက်ရှောက်ရှောက်လာရင်းနဲ့သူတို့ရဲ့အရင်နေတဲ့အိမ်ကြီးရှေ့ရောက်တော့မှတ်မိတယ်ဗျာ။အဲ့တော့မှတ်မိလာတယ်။ဟာငါတို့အိမ်ကြီးပဲကဲငါတို့ယောက်ျားမလုပ်နေတယ်ကြည့်လိုက်တဲ့အခါကျတော့ယောက်ျားတွေကစီမရအသက်နဲ့ပျော်ပါနေကြတော့ကြည့်နေကြအဲဒီတော့မှသူကစိတ်မကောင်းဘူးနော်ငါတို့ကတရားတဲ့ညီရောမတရားတဲ့ညီရောစူပါရှာခဲ့တဲ့အင်းတွေဆောက်ခဲ့တဲ့ငါတို့က
ကမောနေကတခြားမျိုးသမီးတွေပြောနေကောင်းလားဆိုအဲ့ဒါ။ဟောစိတ်မကောင်းတဲ့ခါကျတော့ငိုယုံနေမကြဘူးရေပတ်ပါစီတီးတယ်လို့မိတယ်နေပြန်။ရေပတ်တီးကြတော့။ဟောအဲ့ဒါစီလိုရဲ့မိတော့ဒီအဲ့ဒီဘုဘူးသားတွေကြား။ဟာဘာမှန်းလဲကော။ဟောကြည့်လိုက်တော့လည်းဘယ်သူမှမတွေ့ဘူးကော။အဲ့တော့မထပ်ပါကြတော့မှဘုရားပြီးတော့အဲ့ဒါဘုရားကဒီလိုအကြောင်းပြောကြ။ဟောဒါကြောင့်ကိုယ်လေယူခဲ့တာကအိတ်တော်ကကြာကြီးဖြစ်တော့ခံရတယ်ဆိုတော့အဲတောင်းပါမှာဟောဆရာတော်လည်းဒါလေးဆုံးပြဖို့တောင်းပါလေနောက်တစ်ခါအဲတော့ဒီပြောရင်းနဲ့ကျုံရင်းနဲ့ပေါ်ဒီပြတို့မြတ်စွာဘုရားကနော်သူကဝါဖင်းသုံးလာတဲ့ကြောင်းဒီမှာသင်တို့ဝါချက်တယ်ဆိုတာနဲ့အဲ့ဒါသူမြတ်စွာဘုရားမမီးမနာနေတယ်မောင်အဲ့ဒါတေရောပြီးပြီးတော့အဲ့ဒါနန်းလျှောက်ပြီးတော့တော့မှာ။နန်းလျှောက်ပြီးတော့အဲ့ဒါသူတို့ကိုတရားကိုပေါ်ပြီးသွား။အဲ့ဒီပေါ်တော့ကတိုင်းမှာနော်ဒီဝိလုဘွာရညောရောက်လာတဲ့ခါကျတော့အဲ့ဒီကညောကြီးကြီးတွေကဖျားထံလာပြီးတော့လျှောက်ထားကြ။ဆရှင်ဖျားတဲ့တပြည့်တော်တွေကနော်ဒီလေယာစိုက်ကျိုးလွတ်တန်ပြီးတော့နော်ငွေတွေနည်းနည်းဆုဆောင်ထားတာလည်းရှိပါသေး။အဲ့ဒီစဉ်းစားနာရင်ဝီဒီယိုသတိသားသမီးတွေနဲ့ပျော်ပျော်လေးခံချင်ကြပါနဲ့။ဒီတဲ့ခါလေကောင်းရသူ့ကိုကြွားချင်ပါလေခင်ဗျာတဲ့ကလေးကြီးဒီခံရပါမလို့ဆိုတော့။နော်အဲ့တော့ခင်ဗျာအဲ့မှဒီပြေရ။နော်အဲ့တော့မင်းတို့အဲ့လိုပျော်ပျော်နေပြီးတော့ပြင်ရင်လည်းနော်တပ်ပြီးလို့လို့ကရောက်နေတဲ့ဒီလမ်းရှိပါလေ။မင်းတို့လောက်ရမှာခပြိုးပဲလို့ပါတော့တိကရဘုရားပြာပန်းကမပြစီကကိုပြတာ။နော်ဒါဆရာကမပြစီကကိုပြတယ်ဆိုတာသာနာကုန်ခံပြီးတာနဲ့ဒီပဲ။နော်အဲ့ဒါကဆရာကသာနာကုန်လုံးရင်အပင်မကြဘူးကြာအမှခံရရှိတယ်။နောက်တစ်ခါအဲ့ဒီတာယဒုစရိုက်၃ပါးဝစီဒုစရိုက်၄ပါးဆောင်ကျင်ပါ။ဒါပဲနော်တေလို့လို့ပါပြုံးပြုံးပြီးပါလေ။နော်အဲ့တော့ကံကိုခံစားနိုင်တယ်ခံစားနိုင်တယ်ပဲဒါတော့မကြည့်လို့နဲ့ပေါ့လေ။နော်ဒီချင်းကြည့်နိုင်ပါလေ။ကောင်းစားတာလုပ်နိုင်ပါလေ။သာသမီရဲ့ပျော်ပျော်ကြီးရဲ့ပြည်လို့ရပါလေ။ပြင်ရဲ့ကောင်းတဲ့သူကြီးရပါပါ။အဲ့တော့နော်ဒီဒါလို့လုံအောင်ချိန်တယ်ဆိုတာငါဘာဖြစ်လဲဆောက်ချိန်တယ်ဒီလိုပါပဲ။နော်အဲ့တော့ကာယဒုစရိုက်ဝစီဒုစရိုက်အခုပြောတဲ့ခန္ဓာပါးကရှောင်ပြေတယ်ဆိုရင်မနောဒုစရိုက်သုံးပါးရဲ့ရှောင်ပြေရတဲ့ခါလေးတော့ပြောတာ။ဟောဒီညာပစ္စည်းကိုမခိုးဘူးမလိမ်ယူဘူးမညာဘူးလို့ဆိုလို့ဆောက်ကြည့်တယ်ဆိုရင်ခိုးလို့လိမ်ယူဖို့ချမ်းစီပါဦးမလား။ဟောမချမ်းစီရင်အဲ့ဒါအဘိစ္စရာဆိုတာလည်းလုံသွားတယ်။ဒီညာအသက်မတတ်ပါဘူးမညှင်းသေးပါဘူးလို့လုပ်ရတယ်ကတတ်ဖို့ညှင်းသေးဖို့ချမ်းစီဦးမလား။အဲ့ဒါကြတော့ဉာဏ်ပါဒလေးလုံသွားပါတယ်။အဲ့တော့ဒါကိုဆောက်ကြည့်ရင်ငါကောင်းရသူကြီးရောက်မယ်လို့ဒါယုံကြည်တာတကိုင်းယုံကြည်တာပဲဒါဆိုတမာတိတိဖြစ်ပါလေ။ဟောတမာတိတိဖြစ်ရင်မိစ္ဆာတိတိမရှိဘူးပေါ့ဗျာ။ဒါဆိုအပိစ္ဆာတိတိကိုလည်းဟောဖေရနော်ဖေရှင်းရရောက်ပါလေ။ဒါကြောင့်ငါးပါးဒီတာကအဖတ်ချံမိကတည်းကဘာကြီးလို့ပြောတာလဲ။ကဲနောက်ဆုံးတစ်ခုကတော့ဟုတ်ကဲ့အတင်းဘွေဝန်ကြောင့်လည်းပတ်သက်ပြီးတော့အောက်ဆုံးပိုက်မှာပြထားပါလေ86အတင်းဘွေဝန်ကြောင့်လည်းဆက်ဆက်ပြီးတော့ထက်ပါဝစီဒုကျိတ်ဒီမှာကာယဒုကျိတ်သုံးပါးတို့ကိုရှောင်ကျင်ရမယ်ကြာအဲ့ဒီဒုကျိတ်တဘာဘာကိုကျူးလို့ဆိုကျုံးတာလေဒီတော့မှတော့ဘဝနားလေးတက်ပြီးတော့ရောင်းစားရမယ်ဘဝကျက်ပြီးတက်ပြီးတော့ရောင်းစားရမယ်ဘဝအဲ့လိုအမျိုးကြတော့ဘဝအဲ့ဒါရှောင်ကျင်လိုက်ရင်တမာဇီဝဖြစ်ပါလေဒီတော့ဆန္ဒနာ89ရဲ့ဒုတိယစာရောက်မှာထို့ပြင်တဲ့သူတော်ဘာတို့အားဖြီးခိုက်ဇေနိုင်တဲ့အစိတ်လက်နဲ့ခဲရံမိချောက်တေတေရဲ့ဘုရားဆေးဝါးပြိဿအရှင်တွေနဲ့လူကုန်ကူးတာတရားတွေအဲ့ဒါမိစ္ဆာဇီဝပဲဟောတာတမအဇီဝမဖြစ်ဘူးမိစ္ဆာဇီဝဖြစ်ပါလေကျန်တဲ့သူကတော့အပ္ပမညာစိတ္တနာပါဆိုတာပြီးသွားတယ်အပ္ပမညာဆိုတာကညီ၍ညီညာကိုယ်၍အကပ်ပါရှိခြင်းသဘောကိုအပ္ပမညာလို့ခေါ်ပါတယ်အဲတော့ဒီမှာခေါ်ပြရတဲ့အပ္ပမညာသဘောကတော့ကရုဏာဒုက္ခိတသရဝပညာကိုအာယုပြုပြီးတော့တနာပြင်နာနေခြင်းသဘောအဲတော့ဒုက္ခိတသရဝဆိုတာဆင်းရဲတဲ့သဘောန
เนาะตรวาดีဆိုတာကဒါပညာတရားဒီပါလေအဲ့တော့ဒီပညာတရားတွေအာရုံယူပြီးတော့เนาะတို့ရဲ့ဆင်းရဲဒုက္ခမှာလွတ်မြောက်စေလို့ပြီးတော့တဏှာကင်းတာနေတယ်ဆိုရင်ဒါကုသဖြစ်တယ်လို့ခေါ်ပါတယ်ဘုဒ္ဓတရားကတော့ဒုက္ခတရားဆိုတာချမ်းသာတဲ့တရားပညာအာရုံယူပြီးတော့เนาะဝမ်းမြောက်နေတဲ့တဘောအဲ့တော့တို့ရရှိထားတဲ့စီးပွားချမ်းသာကြီးအဲ့တော့ကြာပြီဆိုတာတိတာပါစေဆိုပြီးတော့အဲ့တူကသလုံးသွင်းနေတာမုဒိတာပွားတယ်လို့ခေါ်ပါတယ်။အဲ့ဒီဘုရုဏမုဒိတာပွားတာလည်းမေတ္တာပွားတယ်လို့ပွားလို့ရပါတယ်။နော်အဲ့ဒီတတ္ယစာပိုင်းမှာပြီးပါပါတယ်။မေတ္တာရဲ့ကရုဏာရဲ့မုဒိတာရဲ့ဒုက္ခခံဆိုတာအဲ့ဒါကဘုရားပြောတဲ့သတ္တရမစ္ဆတ္တကိုပြောပါတယ်။အဲ့ဒီ၄ပါးပြီးတဲ့ညမာလူရဲ့ဒီထိုင်ပုံနဲ့ကျူရဲ့အတွက်ဘ ్రహ్ မဝိဟာရတရား၄ပါးလို့ခေါ်ပါတယ်။ဉာဏ်ဉာဏ်တဲ့အကြည့်တရားကြီးဖြစ်တဲ့အတွက်ရာဇဝတ်တရားဤပါတော်ပေါ်ပါလေ။အဲတော့မေတ္တာပွားတဲ့ခါကျတော့ဆရာတို့ကလူတယောက်တည်းအာရုံပြုပြီးတော့မေတ္တာပို့လို့ရတယ်။နော်အဲတော့လူအားလုံးကိုအာရုံပြုပြီးတော့မေတ္တာပို့လို့ရတယ်။နော်အဲတော့ကိုယ့်ရဲ့အဖေကိုယ့်ရဲ့အမေကိုယ့်ရဲ့ဆရာတယောက်တည်းအာရုံပြုပြီးတော့နော်အဲတော့အဖေနေကောင်းပါစေချမ်းသာပါစေချမ်းသာပါစေလို့မေတ္တာပို့လို့ရတယ်။သဗ္ဗေသက္ခာအလုံးစုံသောတော်ဘောင်းတို့သည်အဝေရာဟောတုဒေယံကိမာစီအဗျာပစ္စာဟောတုစိတ်ဆင်းကိမာစီအာဒီကာဟောတုကိုဆင်းကိမာစီသူတိအတနံပါရိဟာရံတုခြံခြံသာသာခြံခြံမမနေသုမိခန္ဓာကိုမျက်ဆောင်နိုင်ပါသည်ရဲ့ဖရာကအဲလိုဖြစ်တာကိုခိုင်းပါလေဒီပါဒီပါဗျာအဲ့ဒီဒီပါကိုပေါင်းပြီးတော့တော်ဘိတ္တာပို့တဲ့ဤကတော့ဆရာတို့နော်ဒီတောင်းနှံဆရာတို့ဥဒ္ဓမသာရတုံးပြီးတဲ့ဤပေါ့ဗျာအဲ့တော့ဆရာတို့ကဒီဘိတ္တာပို့တဲ့ဆရာမှာဆိုတော့တကယ်နာမည်ကြီးတဲ့ပုဂ္ဂိုလ်ပါပဲနော်အဲ့တော့ဟိုချင်းတောင်ပေါ်မှာ190တောတောင်ပြီးမှာဒီထံတွေသွားလာတယ်တခါမှဘေးရန်မတွေ့ဘူးပါဘူးတဲ့တာနော်ဒီဘိတ္တာပို့တဲ့ဤကလူနတ်ပြန်ပါတော်ဝါအာလုအဲ့တော့ဘုရားလေးချက်ပါအောင်ဘေးရန်ဘေးရန်ပြန်ပါစီပေါ့ဗျာကြောက်ကြကြောက်ကြဟုတ်တာဆိုရင်ကြောက်ကြတယ်ဆိုတော့ဒါစိတ်ဆင်းရဲတာပြောတာလေကြောက်ကြဆင်းရဲကိုဆင်းရဲပေါ့ဗျာဆင်းရဲကင်း၍ကိုစိတ်နှံပြပြန်မှချမ်းသာပါစေတဲ့အဲ့ဒါကိုပို့ကောင်းပါလေနော်ဒုနာပြန်ပါတော့အာလုဘေးရန်ကြောက်ကြဆင်းရဲကင်း၍ကိုစိတ်နှံပြချမ်းသာချမ်းသာကြပါစေ။အဲ့တော့အဲ့လိုပို့ရတာရှိတယ်ရှိနော်။ဘုရားအားလုံးချမ်းသာပါစေ။ဘုရားအားလုံးချမ်းသာပါစေလို့ပို့ကြည့်ပါလေ။နော်ဘုရားရဲ့အာယုဒီကဘုရားအာယုယူရင်နော်အဲ့တော့ကိုကအဲ့ဒီပုဂ္ဂိုလ်ကကိုကနော်ကိုကဒါကြီးစိုးပြီးတော့မြင်သွားနိုင်တယ်ဆိုတော့ပို့ပြီးတော့ကြည့်အောင်လုပ်တယ်ဆိုတော့အဲ့တော့ဖောက်ပြောရမကြတော့ဇံရပြီးတော့မေတ္တာပါမှာသင်ပြီးတဲ့ခါကျတော့ကိုမေတ္တာပို့တဲ့ပုဂ္ဂိုလ်ကိုမြင်မြင်သွားတယ်နော်ဘီဟိုကိုရပြီးပြီးချီရနေတယ်ခိုင်နေလို့ပဲနေတယ်ဆရာသမားကြီးပို့နေဆရာသမားကိုမြင်တယ်အဲ့လိုမြင်ပြီးတော့မေတ္တာပို့ရင်ပို့ပြီးတော့ချီရောက်တယ်ချီရပါတယ်နော်ဒီချိုးကမေးတယ်မေတ္တာပို့တာချီရောက်တာလားရောက်တယ်ရောက်ရလားဆိုတဲ့ကောင်ရောက်ပါတယ်နော်ပို့ချီပါပို့ကိုထပ်ထပ်ဆန်လုပ်တယ်ပို့ကိုနော်ညံသူတို့ဆက်ဆံရတယ်အဲ့ဒီလိုတကယ်စိတ်ရင်းကောင်းနေတယ်ပဲအတူတကယ်ချမ်းသာပြီးပြတဲ့ဘောနဲ့သူအာရုံယူတာပြတာပို့ပြီးပါခေါင်းရက်ကြည့်လိုက်ပါခေါင်းရက်လောက်ပို့လိုက်ရင်အဲ့ဒီလူနဲ့တွေ့ရင်တော့ကျွန်တော်ကိုယ်နဲ့တော့ထင်မြင်ရင်းပြီးဒီချက်သွားပါလေဗျာနော်ဒီနောက်ဆုံးတစ်ခုကတော့ပညာဂရီစီတိတ်တယ်ဗျာအဲ့ဒါကိုပညာစီတိတ်တို့လည်းခေါ်လိုက်ပါလေအဲ့ဒါဆရာတို့အဘိဗေနနဲ့ရှင်းပြတာလေပညာဂရီဆိုတာပညာနဲ့ဣန္ဒြေပေါင်းထားတာအိန္ဒြေနဲ့အိန္ဒြိယဆိုတာလေအတိတ်ကသူတို့ပဲပညာဆိုတာကအာယုဤအမှန်တဘောကိုထိုးထွင်း၍သိခြင်းတဘောကပညာနော်အဲ့တော့အိန္ဒြိယကအစိုးရခြင်းတဘောအဲ့ဒါလိုအာယုရဲ့အမှန်တဘောသိအောင်နော်ဒီသိအောင်စိတ်စီတဲ့တိတ်ကြီးကိုအစိုးရသွားတဲ့တဘောအဲ့ဒါပညာပညာဣန္ဒြေအောက်တပိုင်းမှာဒီစီတဲ့တိတ်ကိုပညာစီတဲ့တိတ်တို့ရဲ့အမည်ဖွင့်ပါလေမောဟရဲ့စတဲ့ဖြစ်လို့အမောဟကိုလည်းခေါ်ရ
အဝိဇ္ဇာအမိတ်ပါကိုပင်မာတတ်တဲ့အတွက်ဝိဇ္ဇာလို့လည်းခေါ်ပါလေတဲ့အဲတော့ပရမတ်တရားတွေကိုပိုင်းပိုင်းခြားခြားအကြောင်းကျိုးဆက်ဝင်မှုများနဲ့အဘိဓါသစ္စာလေးပါးကိုတို့ထင်းနဲ့သိခြင်းဆိုပြီးသင်္ချာဖြစ်ပါလေ။နောက်တော့ကြောင့်ဘုရားလူရင်တဲ့ပညာကဆရာတို့တက်လို့မှသင်တဲ့ပညာမဟုတ်ဘူးကြာ။နောက်ဆရာတို့တက်လို့မှသင်တဲ့ပညာကတော့သုတ္တအရှိလို့ရှိတယ်ကြာ knowledge ဆို။သုတ္တစိတ္တလို့ပြောရှိတယ်နော်အဲ့ဒီပညာလောက်တဲ့ဆရာတို့ကပေမကြအောင်တာဝန်ပြီးနိုင်ဘူးဒီတက်ကိုပြင်ရမှာတာဝန်ပြီးနိုင်ဘူးပြနော်ပြောတော့ဒီတက်တာစားတော့ဘူးလောက်ပြောတာသူညီပြီးတဲ့သဘောမျိုးပါဘောကစက်တိုင်းကောင်းလို့ဆိုတာလေသူကမလုပ်ပြနိုင်ပါဘူးနော်ဘယ်ညာပုံညာရဖို့ဆိုတာလေသူကမလုပ်ပြနိုင်ပါဘူးနော်ဒါကြောင့်ဘုရားတို့ပြင်တဲ့နော်ဒီဗိဓမ္မာတို့လိုပညာကြတော့မှဒီကိပညာလို့ခေါ်ပါတယ်ये सारो मंजी मतलब फाइनल जी ने जाना है पा में और मैं जाना चाहती हूं ना।